โอเคอารมณ์มงคลป่ะจารย์เนี่ยยังฮู้กูဖြစ်ပါတယ်ကျွန်တော်တို့ဒီမေလ24ရက်နေ့ Friday ညမှာရန်ကုန်ရန်ကုန်ဘာမှာပွဲရှိပါတယ်အားလုံးပဲကျွန်တော်နဲ့မစုံမှုတဲ့ border ရောကြုံမှုတဲ့ border အားလုံးကိုပဲလာကြည့်ချင်ပါတယ်အားလုံးကိုဖိတ်ခေါ်ပါတယ်အားလုံးလာကြကြပါအားလုံးတူတူတွေ့မယ်ကဲမယ်ဖြုတ်မယ်โอเคနာရဲ့ချင်းခွေ Dragging the egg so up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 